စင်းနဲ့ရွှေမင်းသမီးလာတို့ရွာလူမစုကွန်းအောင်ကိုင်လာပြူကဘာကျော်များမြမအာရှတလွာမော်ဒယ်မယ်ရှုံးလိမ့်မယ်ဓမ္မမြည်နေကြီးဖြန်းတော့ရွှေလန်းလေးပေါ့လဲရင်ရွှေရင်ကြော်ပြေးမဲ့တမောမောအလူမြေတလေးရွှေရောင်စင်းရွှေသရာတွေဝင်လို့ပေါ့မိန်းကလေးများဟာထီအောင်လေးရသချင်းဆုံးအလူတော်လေးကမိုးတော့ညံအောင်ဆိုတီးလို့သူကလေးနဲ့ကလို့နေပြန်ရွှေရိုးမြင်သူများလည်းပြောအလူရှင်ကြီးလည်းပြောရတနာစိတ်လည်းလူတော်ပိတ်သိပ်ပါမည်ဖြစ်လို့ပြောအလူရှင်ကြီးလည်းပြောမြင်သူများလည်းပြောရတနာစိတ်လည်းမင်္ဂလာပိတ်သိပ်ပါမည်ဖြစ်လို့ပြောဗန္ဒကြီးကလည်းရွှေအောင်စိတ်နဲ့ဆံဝမ်းကြီးကလည်း